ပြည်သူလူမျိုးရေးတမရော်PLA ကပြောပါရယ် တိုင်းဒေသနဲ့ကိုင်ဖွဲ့တွေကမြန်မာစစ်တပ်ကိုတွန်းလှန်လျက်ရှိရာမြန်မာနိုင်ငံမြောက်ပိုင်းမှာမကြသေးမီကတဲမှမှုတွေမြင့်တက်လာခဲ့တယ်လို့ PLA တရုတ်စစ်တပ်ကကင်းလှည့်ဆောင်ချက်မှုတွေနှစ်နိုင်ငံကြားလုံခြုံရေးကာကွယ်ဆောင်ရှောက်မှုတွေတွင်းမြင့်သွားမှာဖြစ်ပါတယ်။တရုတ်နယ်စပ်စစ်တပ်ကအချုပ်အချာအာဏာနဲ့ပြည်သူတွေဘေးကင်းလုံခြုံရေးအတွက်လိုအပ်သောအစီအမံအားလုံးလုံဆောင်မယ်လို့ရင်းဆောင်ပါကဆိုပါတယ်။မြန်မာနိုင်ငံမှာပဋိပက္ခဖြစ်ပွားနေစဉ်နယ်စပ်ဒေသလုံခြုံရေးနဲ့ပတ်သက်လို့စိုးရိမ်ပူပန်ကြောင်းတရုတ်နိုင်ငံကအကြိမ
ဒီနေ့ကစိတ်ရှည်တိခန့်ဖို့နဲ့ပြဿနာတွေကိုတွေးဆုံဆွေးနွေးမှုညှိနှိုင်းစည်းစမ်းမှုမှတဆင့်ဖြေရှင်းကြဖို့တိုက်တွန်းကြောင်းအဆိုပါဆောင်ပါကဖော်ပြထားပါတယ်။ တရုတ်နိုင်ငံရဲ့အကြမ်းဖက်ဖြေမှုနဲ့စစ်ကောင်စီရဲ့တိုင်းသာလနဲ့ကိုင်ဖွဲ့တွေကြားအပြစ်ခက်ရဲဆဲဖို့တွေးဆုံဆွေးနွေးမှုလေးချိန်ပြုလုပ်ခဲ့ပေမဲ့စစ်ကောင်စီကသဘောတူညီချက်ကိုချိုးဖောက်ခဲ့တာပါ။နယ်စပ်လုံခြုံရေးအပြင်မြန်မာနိုင်ငံမြောက်ပိုင်းမှာမတည်ငြိမ်မှုတွေကြောင့်နယ်စပ်ကုံတွယ်ရဲ့တန့်သွားတာနဲ့ပတ်သက်လို့တရုတ်နိုင်ငံကအစိုးရမှရှိခဲ့ပါတယ်။ယူနန်ပြ
Nyamanangan do toa yao ka, sikang sikang sa miyang lai ne, sui nui ke baare.